ไอ้ไก่ขุยกูก้าเมาในสิมาแล้วจะตานาลีถ่ายมาจะเอาดีเล็ดดีกูจะบอกจะดูนี่ได้ดูใช่ดูท่าไรป่ะยี่จีสงฆ์นี่ได้บุบมาเป็นအတက်ကိုမမှန်ရှိပါဘူးဟာသူရှိနေတာပဲဘာမှလုပ်နိုင်မှာမလို့ပထမဆုံးအင်မတန်ငြိမ်းချမ်းတဲ့နေရာလေးတစ်နေရာကိုသွားမယ်လို့စိတ်ကူးထားလိုက်ပါအဲ့ဒီနေရာလေးဟာကိုယ်နေတဲ့နေရာနဲ့တိတ်မဝေးလာဘူးကိုယ်နေတဲ့နေရာနဲ့မနှီးမွေးမှရှိတဲ့တောင်ကုန်းလေးတစ်ခုပေါ်မှာရောက်နေတယ်လို့စိတ်ထဲမှာမှန်းပြီးပုံဖော်ကြည့်ပါတောင်ကုန်းပြည်ပြည်လေးပါအဲ့ဒီတောင်ကုန်းလေးရဲ့ထိပ်မှာရပ်နေတယ်ရာဇဝတ္ထုကလည်းအေးချမ်းပြီးတော့တာယာနေတယ်။ငှက်တန်လေးတွေကြားရတယ်။လေတိုက်တာလေးကလည်းအေးနေတယ်။ဆုတ်ထဲမှာအဲ့ဒီငှက်တန်လေးတွေကိုမှန်းပြီးတော့နားထောင်ကြည့်လိုက်ပါ။လေတိုက်တာလေးအေးနေတာကိုလည်းစိတ်ကူးထဲမှာခံစားကြည့်လိုက်ပါ။ကိုယ့်ရဲ့နောက်ကျောဘက်မှာတော့ကိုနေတဲ့မြို့ကိုနေတဲ့ရွာပဲ။မျက်နှာမူတဲ့ဘက်မှာတော့နောက်ထပ်တောင်ကုန်းလေးတစ်ခုရှိတယ်။တောင်ကုန်းပြည်ပြည်လေးပဲ။တောင်ကုန်းတစ်ခုကြားမှာတော့စမ်းကြောင်းလေးတစ်ခုရှိတယ်။ဟိုဘက်တောင်ကုန်းပေါ်မှာအင်မတန်အေးချမ်းတဲ့နေရာလေးတစ်ခုရှိတယ်။တရားထိုင်လို့ကောင်းတဲ့အဆောက်အဦလေးတစ်ခုရှိတယ်။အဲဒီအဆောက်အဦဟာတစ်ခုလုံးကိုမန်တွေနဲ့စောက်ထားတယ်။အဲဒီကိုသွားမှာကိုနဲ့တူအင်မတန်ခင်တဲ့မိတ်ဆွေတယောက်လည်းပါတယ်။သူကလည်းမင်းမွေးမှာရနေတယ်ဘာမှမပြောဘူးဦးနေတဲ့မြို့ကိုနောက်လှည့်ကြည့်လိုက်ရင်တွေ့ရမယ်အိမ်တွေတိုက်ကြီးတွေလမ်းတွေအသာလည်းနည်းနည်းကြားရတယ်ကိုသွားမဲ့ဟိုဘက်တောင်ကုန်းကိုလမ်းကြည့်လိုက်ရင်တော့အားလုံးဟာတဘာဝတိုင်းပဲရှင်းလင်းနေတယ်အေးချမ်းနေတယ်တိတ်နေတယ်ကိုရနေတဲ့တောင်ကုန်းဘောကနေဆင်းသွားတော့မယ်အဆင်းမှာလေကားထစ်ကလေးတွေရှိတယ်လေကားထစ်ဆယ်ထစ်ရှိတယ်လေကားထစ်ကကျဲတယ်တတိနဲ့ထိတ်ကလည်းသိမကွာလာဘူးအသာလေးဆင်းလိုက်ရင်နောက်တစ်ထိတ်ကိုရောက်သွားမယ်လေကားတွေမြင်နေရတယ်ပြေးပြေးလေးကွေးကွေးလေးဆင်းသွားတယ်ဆင်းတော့မယ်ခြေတော့ကိုကြွလိုက်တယ်မသားလေးလှမ်းပြီးတော့ဆင်းလိုက်တယ်တစ်ထစ်ဆင်းသွားပြီတစ်ထစ်ဆင်းသွားတာနဲ့စိတ်ထဲမှာရော့ကျသွားတယ်ကိုယ်စိတ်ထဲကိုဆင်းသွားရတယ်လို့ပဲ
နောက်တစ်ထစ်ကိုတာလေးဆင်းလိုက်တယ်ဆွေးထဲမှာပို့ပြီးတော့ငင်းချမ်းသွားတယ်နှစ်ထစ်ရှိပြီဖြည်းဖြည်းလေးနောက်တစ်ထစ်ကိုဆင်းလိုက်တယ်သုံးထစ်ရှိသွားပြီစိတ်ထဲကိုစဉ်းသွားရတယ်လို့ခံစားရတယ်စိတ်ထဲမှာပေါ်ပြီးတော့ရှင်းလာတယ်နောက်တစ်ထည့်ဆင်းလိုက်ပြီလေးထည့်ရှိပြီဖြည်းဖြည်းချင်းနောက်တစ်ထည့်ဆင်းလိုက်တယ်ငါးထည့်ရောက်သွားပြီနောက်ထပ်ငါးထည့်ကြံတယ်လေကားဘေးနားမှာပန်းပင်တွေရှိတယ်အဖြူရောင်အဝါရောင်အနီရောင်ပန်းတွေပွင့်နေတယ်မြစ်ပင်လေးတွေလည်းရှိတယ်တိရကလေးတွေစိမ့်စုလန်းစန်းနေတယ်မြခင်လေးကလည်းစိမ့်ဆူနေတယ်တောင်ကုန်းအောက်ကိုရောက်သွားရင်ဆံကြောင်လေးနားရောက်သွားရင်အမတန်အေးချမ်းသွားမယ်ရာသီဥတုကလည်းပိုပြီးတော့အေးသွားမယ်ဖြည်းဖြည်းလေးဆင်းလိုက်တယ်6ထည့်ရှိသွားပြီ။ပို့ပြီးတော့အေးချမ်းလာပြီ။ပို့ပြီးတော့အေးလာပြီ။နောက်တစ်ထည့်ဆင်းလိုက်အောင်မယ်။ခုနှစ်ထည့်မြို့ဘက်ကအတန်တွေမကြားရတော့ဘူး။မြို့ကိုမမြင်ရတော့ဘူး။ဘလောက်ကိစ္စတွေလူမှုရေးကိစ္စတွေဝေးကြီးမှာထားခဲ့ပြီကြံခဲ့ပြီဝေးကြီးမှာကြံခဲ့ပြီနောက်တစ်ထည့်ဆင်းမယ်ရှစ်ထည့်ရောက်သွားပြီပို့ပြီးတော့အေးချမ်းလာတယ်နောက်တစ်ထည့်ကိုးထည့်ရောက်သွားပြီဆံကြောင်လေးနာနီးလာပြီနောက်တစ်ထည့်ဆင်းလိုက်ပြီဆယ်ထည့်ရောက်သွားပြီလေကားထည့်အဆုံးနာမှာဆံကြောင်ကိုဖြတ်ကူးတဲ့ကဒါလေးတစ်ခုရှိတယ်ကဒါလေးဟာရိုးရိုးလေးပါတရားဘောကိုလှမ်းပြီးတော့ဖြည်းဖြည်းချင်းလျှောက်သွားနေပြီတလှမ်းချင်းတလှမ်းချင်းလျှောက်သွားတယ်လေးငါးလှမ်းတော့လျှောက်တော့တရားလည်းလောက်ရောက်သွားပြီတရားလည်းလောက်မှခဏလေးရပ်နေတယ်ရေတံလေးတွေကြားနေရတယ်ရေစီးတံလေးတွေကြောက်တုံးတွေကြားထဲမှာရေစီးနေတဲ့တံတွေပြီးနေတယ်လေတစ်ဖြူးဖြူးတိုက်နေတယ်အေးနေတယ်ပန်းလေးတွေအနားလေရတယ်ရေကကြီးနေတယ်ဖြည်းဖြည်းချင်းစီးနေတယ်ရေထဲမှာငါးလေးတွေကူးနေတယ်ကြောက်တုံးကြောက်ဆောင်တွေပေါ်မှာရေညှိတွေကပ်ပြီးပေါက်နေတယ်စိမ့်နေတယ်ရေစနားမှာမြက်ပင်ရှိရှိတွေပိန်းပင်တွေပေါက်နေတယ်အပင်မျိုးမျိုးပေါက်နေတယ်
อีจันนี่แหละเสร็จพี่รอตั้วรอมั้ยอุเบกขังก็ตั้วรอมั้ยตะชันจีพี่พี่ชอบตั้วเลยอุเบกขังก็หยอกพี่ด้านนี้หาพี่พี่นี่กังวลนี่หาเลยพี่พี่นี่မြခင်လေးကစိမ့်ဆိုနေတယ်ပုပ်ပင်လေးတွေပန်းပင်လေးတွေကလည်းစိမ့်ဆိုလန်းဆန်းနေတယ်လမ်းဘေးမှာပုပ်ပင်တွေစီတန်းပြီးတော့ပေါက်နေတယ်ပြေးပြေးချင်းလှမ်းပြီးတော့တောင်ကုန်းပေါ်တက်သွားတယ်တခြားတက်လိုက်တိုင်းစိတ်ထဲမှာကြီးလာတယ်ရှင်းလာတယ်နောက်တခြားနောက်တခြားပြေးပြေးချင်းတက်သွားတယ်အပေါ်ကိုရောက်လေလေကောင်းထဲမှာရှင်းသွားလေလေပဲရင်ထဲမှာပေါ့သွားလေလေအေးချမ်းသွားလေလေတောင်ထိတ်နာရောက်တော့မယ်မှန်ဆောက်ဦးကိုမြင်နေရပြီတဖြည်းဖြည်းလေကားနာရောက်ပြီလေကားသုံးဖြည့်ရှိတယ်တက်မယ်အန်းတက်လိုက်ပြီတထစ်နောက်တထစ်တက်လိုက်ပြီနောက်တထစ်တက်လိုက်တော့ဘောကိုရောက်ပြီတွန်းပွင့်ရတဲ့မန္တကားရှိတယ်အသာလေးတွန်းလိုက်တယ်မန္တကားလေးဟာအသာမမီပဲပွင့်သွားတယ်အထဲကိုလှမ်းဝင်လိုက်တယ်အထဲမှာငင်းငင်းချမ်းချမ်းတိတ်တိတ်စိတ်စိတ်တရားထိုင်နေကြတဲ့မိတ်ဆွေတချို့ကိုတွေ့တယ်နောက်ကလိုက်လာတဲ့မိတ်ဆွေကလည်းအပေါ်ကိုရောက်လာပြီအထဲကိုဝင်လာပြီတကားကိုပိတ်လိုက်ပြီထိုင်လို့ကောင်းတဲ့အခင်းတွေခင်းထားတယ်ကိုကြိုက်တဲ့နေရာမှာပြေးပြေးတတိလေးနဲ့ထိုင်လိုက်တယ်ဒီထဲမှာတိတ်နေတယ်ငြိမ်းချမ်းနေတယ်ကလေးနေတယ်ဘာနှောင့်ရှဲမှမရှိဘူးပူလည်းမပူဘူးအေးလည်းမအေးဘူးအရာရာတိုင်းဟာအနေတော်ပဲတက်တဲ့တကားလေးထိုင်နေတယ်အသက်မှန်မှန်ရှူနေတယ်စိတ်ကိုနဖူးနေရာကိုပို့ပြီးထားပါနဖူးမှာနည်းနည်းလေးတင်းတလူလူခံစားရတယ်အဲ့ဒါကိုတိနေတယ်တိလိုက်တာနဲ့သူ့အလိုလိုပဲယောယောယောသွားတယ်ယောသွားနေတာကိုတိနေတယ်ယောသွားနေပြီယောသွားတာနေလို့တိတ်ကောင်းနေမြခုံးတစ်ခုကြားနေရမှာစိတ်ကိုပို့ထားလိုက်မယ်နည်းနည်းလေးတင်းတယ်လို့ခံစားရတယ်တင်းနေလားတိတ်နေလေသူဟာသူတဖြည်းဖြည်းယောယောသွားနေပြီ
ยั่วละบิญาเบ่เมลุงโกอายุจุถาเมမြက်ခွန်ဟာညော့နေတယ်နေသားတယ်လို့နေတယ်မိထားဘူးလည်းမကြိုးစားဘူးဖွင့်ထားဘူးလည်းမကြိုးစားဘူးဘာမှမကြိုးစားဘူးညာဘက်မျက်လုံးအတွင်းထဲကိုအာယုံပြုတ်ကြည့်မယ်နည်းနည်းလေးတင်းနေတာကိုတည်တယ်ညောင်းနေတာကိုတည်တယ်တည်လိုက်တာနဲ့မျက်လုံးတွေဟာယော့သွားတယ်ယော့သွားနေတယ်ယော့သွားပြီဘယ်ဘက်မျက်လုံးကိုပြောင်းပြီးတော့အာယုံပြုမယ်မျက်ခွန်ဟာယော့နေတယ်တဖြည်းဖြည်းပူပြီးတော့ညော့သွားနေပြီညော့သွားနေတာကိုသိနေတယ်ညော့သွားတာနေလို့တိတ်ကောင်းနေမျက်လုံးကိုအာရုံပြုမယ်မျက်လုံးထဲမှာနည်းနည်းတင်းနေတာသိတယ်တဖြည်းဖြည်းညော့သွားနေပြီမျက်လုံးညော့နေတာသိတယ်ညော့နေတာနေလို့တိတ်ကောင်းနေမျက်လုံးနှစ်ဖက်စလုံးကိုအာရုံပြုထားမယ်နှစ်ဖက်စလုံးညော့နေတယ်ညာဘက်ပါကိုအာရုံပြုမယ်ပါမှာတင်းနေတာညောင်းနေတာတည်နေတယ်တဖြည်းဖြည်းညော့သွားနေတယ်ညော့သွားပြီညာဘက်မေးရုပ်ကချွတ်သားကိုအာရုံပြုမယ်ရောသွားတာတည်တယ်သွားခြင်းမထီတော့ဘူးတဖြည်းဖြည်းပူပြီးတော့ရောသွားနေတယ်ရောသွားပြီဘယ်ဘက်ပါကိုအာယုံပြုမယ်ပါမှာတင်းနေတာညောင်းနေတာတိတ်နေတယ်တဖြည်းဖြည်းယော့သွားနေတယ်ယော့သွားပြီဘယ်ဘက်မေးယူကျွတ်သားတွေကိုအာရုံပြုမယ်ယော့သွားနေတာသိနေတယ်တဖြည်းဖြည်းပူပြီးတော့ယော့သွားနေတယ်ယော့သွားပြီညော့သွားတာနေလို့ကောင်းတယ်အပေါ်နှုတ်ခမ်းအောက်နှုတ်ခမ်းနှစ်ခုလုံးကိုအာရုံပြုမယ်နှုတ်ခမ်းတစ်ဝိုက်ကကျွတ်သားတွေကိုရှော့ချလိုက်မယ်နှုတ်ခမ်းကိုပျော့ပျော့လေးယောယောလိထားမယ်တင်းမထားဘူးယောသွားနေတယ်ယောသွားပြီယောနေတဲ့ခံစားမှုကိုသိနေတယ刷骨阿勇ပြုမယ်刷骨တွားကိုလည်းထိမထားဘူးအာဝံကိုလည်းထိမထားဘူးချောချလိုက်မယ်ဘာနဲ့မှမထိပဲနဲ့လက်ချောင်းဘက်ကို
ย่อย่อเลยช้อตั๋วบีบาเน่มาไม่ทีเว่หนีล่ะย่อหนีล่ะหนีลูกก้องเด้ย่อหนีได้ขันษาหมู่ก็ตีหนีได้หนีลูกก้องหนีได้ขันษาหมู่ก็ตีหนีได้เเจ้าเนี่ยกูอายุปิ่มแม่เนเนลีตีเนี่ยกูตีเด้ตียินตียินย่อตั๋วนี่เด้ย่อตั๋วนี่เด้ย่อตั๋วนี่ล่ะตีนี่เด้ย่อตั๋วนี่ล่ะนี่ลูกก้องเด้ย่อตั๋วบีเสียเลี้ยงเจ้าย่อตัวบีญาณตะคู่ลงโฉมบีตีนี่แม้ญาณตะคู่ลงย่อนี่เด้มุญญานี่เด้คลีเงินลีไอ้ปิ่อนี่ได้คามามุญญานี่เด้งิ้งชั้นนี่เด้ญาณหลูเด้ญาณตะคู่ลงนูญญะနေတယ်ငင်းချမ်းနေတယ်ငင်းချမ်းနေတယ်ကိုယ်ကိုအာယုံပြုမယ်ကိုယ်မှာတင်းနေတာကိုသိနေတယ်အနေထားပြင်ကြည့်မယ်အတ္တာဆုံးအနေထားမှာထားမယ်တင်းနေတာတွေရော့ကြတော့နေပြီ။နေနေတာနဲ့တင်းနေတာတွေရော့ရော့ရော့သွားနေတယ်။ရော့သွားပြီ။ခေါင်းထဲကိုအာရုံပြုမယ်။နောက်စီနေရာကနေကောင်းတဲ့ထီအောင်အာယုံပြုမယ်ပြလိုက်တာနဲ့ကောင်းတဲ့မှာယွတ်သွားနေတယ်ယွတ်သွားနေတယ်ကောင်းတစ်ခုလုံးဘုံနောက်တစ်ခုလုံးယွတ်သွားနေတယ်ပေါ်နေတယ်ရှင်းနေတယ်ကြည်နေတယ်လင်းနေတယ်ငင်းချမ်းနေတယ်ညနာရှာလေကြောင်းကိုယ်ကောင်းဦးနှောက်အားလုံးယော့နေတယ်အားလုံးရှင်းနေတယ်ပေါ်နေတယ်ကြီးနေတယ်ငင်းချမ်းနေတယ်ငင်းချမ်းနေတာကိုသိတယ်ငင်းချမ်းနေတာကိုခံစားနေတယ်ငင်းချမ်းတဲ့ခံစားမှုကိုသိတယ်ငင်းချမ်းတယ်ငင်းချမ်းတယ်ညာဘက်ပခုံးကိုအာယုံပြုမယ်တိလိုက်တာနဲ့ငကိုကနင်းနေတင်းနေလားယော့ကြသွားတယ်ပြောသွားတယ်ယော့သွားတာတိနေတယ်ย่อตาบีเบเบ้บะคงโกเปียงปี่ดออายุปิ่มเมบะคงจั่วตาโกอายุปิ่ไล่ตาเนฉะฉินย่อจะตวานิเดณีลุต
တတသွားတယ်ကြော့သွားပြီကြော့သွားပြီပခုံးချွတ်တာနှစ်ဖက်စလုံးကြော့နေတယ်ကြော့နေတာကိုသိတယ်ကြော့နေတဲ့ခံစားမှုကိုသိတယ်ကြော့နေတယ်ညာဘက်လက်မောင်းကိုပြောင်းပြီးတော့အာယုံပြုမယ်စိတ်ကိုလက်မောင်းထဲလောင်းထည့်လိုက်တယ်လို့လက်မောင်းရင်းကနေတဖြည်းဖြည်းလောင်းထည့်လိုက်တယ်လို့ရှင်းပြီးတော့ဆင်းသွားမယ်လက်မောင်းဟာပြော့လာတယ်ညှော့လာတယ်ပေါ်လာတယ်သိနေတယ်လမောင်းတစ်ခုလုံးညော့နေပြီတဖြည်းဖြည်းတထောင်စိတ်ရောက်ပြီတထောင်စိတ်ကနေလက်ဖြန်သေးကိုစိတ်ကိုလောင်းထည့်လိုက်တယ်လို့ရှင်းချလိုက်မယ်လက်ပြန်တစ်ခုလုံးညော့သွားတယ်ပို့သွားတယ်ရှင်းသွားတယ်ညော့သွားပြီတဖြည်းဖြည်းလက်ဖွားဘက်ကိုရွှေ့မယ်စိတ်ကိုလက်ဖွားတဲ့ကိုဖြည့်ထားလိုက်တယ်တဖြည်းဖြည်းလက်တစ်ခုလုံးစိတ်အပြည့်ရောက်နေတယ်လက်ချောင်းလေးတွေညှော့နေတယ်ပေါ့နေတယ်နှူးညံ့နေတယ်နေလို့တက်တာတယ်ငြင်းချမ်းတယ်ငြင်းချမ်းတယ်ဘယ်ဘက်လက်မောင်းကိုပြောင်းမယ်ဘယ်ဘက်လက်မောင်းအရင်ကနေအောက်ဘက်ကိုလက်မောင်းထဲကိုလောင်းထည့်လိုက်တယ်လို့စိတ်ကိုထည့်လိုက်မယ်လက်မောင်းတစ်ခုလုံးကိုတည်နေတယ်ညှော့သွားနေပြီနှူးညံ့နေတယ်ပြော့နေတယ်တဖြည်းဖြည်းတထောင်စိတ်နာရောက်သွားပြီတထောင်စိတ်ကနေလက်ဖြံဘက်ကိုရွှေ့မယ်စိတ်ကိုလက်ဖြံထဲကိုဖြည့်ထည့်လိုက်မယ်လက်ဖြံမှာရှိတဲ့ကြွက်သားတွေအလုံးညှော့သွားပြီပေါ့သွားပြီရှင်းသွားပြီဘယ်ဘက်လက်ဖွားတွေကိုစိတ်ကိုဖြည့်လိုက်မယ်လက်ဖွားတွေရောက်သွားပြီလက်ချောင်းလေးတွေထဲရောက်သွားပြီလက်ဖွားတစ်ခုလုံးညော့နေပြီလက်ချောင်းလေးတွေအားလုံးညော့နေပြီနှူးညံ့နေတယ်ပေါ့နေတယ်မျက်နှာလက်ချောင်းကိုယ်ကောင်းဘုနောက်ပခုံးနှစ်ဖက်စလုံးလက်နှစ်ဖက်စလုံးအားလုံးဟာညှော့နေပြီပေါ့နေပြီရှင်းနေပြီပြော့ပြောင်းနေတယ်ကြီးနေတယ်ငြိမ်းချမ်းနေတယ်ငြင်းချမ်းနေတာကိုခံစားရတယ်
ิมบะกูอายุปิ่มเหยิมบะตะคูลงกูอายุปิ่ไล่เหมอายุปิ่ไล่ตาเนย่อละเรชินละเรป้อละเรยิ่งชาลาเรแต่แต่มันมันชูนี่แหละตัวหาตัวชูนี่แหละบ่ามาลงนี่บ่มรู้ยินแท้มายิ่งชานี่แหละเอจานี่แหละชินนี่แหละကြည်လင်နေတယ်ငြင်းချမ်းနေတာကိုခံစားရတယ်ငြင်းချမ်းနေတယ်တည်နေတယ်ငြင်းချမ်းနေတယ်ဘိုက်သေးကိုအာယုံပြုမယ်အာယုံပြုလိုက်တာနဲ့ညော့သွားတယ်ပြောသွားတယ်ရှင်းသွားတယ်နေလို့တတ်တာတယ်နေလို့ကောင်းတယ်တဖြည်းဖြည်းနဲ့ပို့ပြီးတော့ညော့သွားပြီရင်ထဲမှာဘိုက်ထဲမှာညော့နေတယ်ရှင်းနေတယ်ကြောပြင်ကိုအာရုံပြုမယ်ဘုကနေရှောပြီးတော့စိတ်ကိုရွှေ့သွားမယ်ကြောတစ်ခုလုံးညော့လာတယ်တဖြည်းဖြည်းခါဘက်ကိုသွားမယ်ခါကနေတင်မထီအောင်ရှင်းချသွားမယ်ရော့သွားနေတယ်ခေါင်းကနေတင်မထီရော့သွားပြီမျက်နှာရော့နေတယ်လနဖက်လုံးယော့နေတယ်ရင်ထဲမှာယော့နေတယ်မျက်နှာငြိမ်းချမ်းနေတယ်ကြီးနေတယ်မျက်နှာရှင်းနေတယ်လင်းနေတယ်မျက်နှာနူးညံ့နေတယ်စိတ်ထဲမှာလည်းငြိမ်းချမ်းနေတယ်ရှင်းနေတယ်လင်းနေတယ်ကြီးနေတယ်ပေါ်ပါနေတယ်ကောင်းတစ်ခုလုံးရှင်းနေတယ်လင်းနေတယ်ကြီးနေတယ်ပေါ်နေတယ်ညာဘက်ခြေထောက်ကိုအာရုံပြုမယ်ပေါင်းရင်းကနေစိတ်ကိုလောင်းထည့်လိုက်တယ်လို့အာယုံပြုမယ်။အာယုံပြုလိုက်တာနဲ့ညော့သွားတယ်။ပေါ်သွားတယ်။ပြော့သွားတယ်။ကျွတ်သားတွေညော့နေပြီ။ညော့နေတာကိုသိတယ်။ညော့နေတာနေလို့ကောင်းတယ်တဖြည်းဖြည်းစိတ်ကိုရွှေ့သွားမယ်ဒူးရောက်ပြီဒူးကနေခြေတလုံးထဲကိုအာယုံပြုမယ်အာယုံပြုလိုက်တာနဲ့ခြေတလုံးကြွက်သားတွေယော့သွားနေတယ်ယော့သွားတယ်
ย่อนี่ราดีเดย่อนี่ราโอ้ขันษายาเดชิดลงอันนี้ชิบวาเบกูชิเมชิบวาเทกูอายุพิวเมชีวะตะคูลงชีจองนี่ฤทธิ์อย่างไส้กูอะปิแท้ถามเองตีนี่แหละย่อนี่แหละเปี่ยวนี่แหละป้อนี่แหละเปเป้ฉิดอกกูอายุพิวเมပေါင်းရင်ကနေစိတ်ကိုလောင်းထည့်လိုက်တယ်လို့အာယုံပြုမယ်အာယုံပြုလိုက်တာနဲ့ညော့သွားတယ်ပေါ့သွားတယ်ပြော့သွားတယ်ချက်သားတွေညော့နေပြီညော့နေတာသိတယ်ย่อนี่ล่ะนี่ลูกกองเนตะเพียเพียสึกโชยตัวเมดูโหยอกบีดูก็นี่ชีตะลงเท่กูอายุปิ่มเมอายุปิ่ไล่ตาเนชีตะลงจั่วตาฤจั่วตัวเลยเปี่ยวตัวเลยย่อนี่ล่ะตีเดย่อนี่ล่ะโอ้ขันษายาเด้ชีตะลงก็นี่ชีบัวเบกโอช่วยเมชีบัวแท้กูอายุปิ่มเมชีบัวตะคู่ลงชีจ้องเลฤทธิ์อ๋อเสิกกูอภิแท้ทาเมตีนี่เด้ย่อนี่เลยย่อนี่เลยป้อนี่เลยขณะกูตะคู่ลงกูชုံပြီးတော့อายุปิ่มเองเมเดเนียก็นี่ตะคู่ลงกูใส่เนี่ยปี้ตัวออกลองแท้ไล่ตะลูอายุปิ่มเองကောင်းတစ်ခုလုံးစိတ်နဲ့ပြေးသွားပြီကောင်းထဲမှာကြီးနေတယ်လင်းနေတယ်ရှင်းနေတယ်ပေါ်နေတယ်ယော့နေတယ်ငင်းချမ်းနေတယ်ငင်းချမ်းနေတာကိုသိတယ်တကူလုံးစိတ်နဲ့ပြည့်သွားပြီတကူလုံးယော့နေတယ်ပေါ့နေတယ်ကြီးနေတယ်နူးညံ့နေတယ်ငင်းချမ်းနေတယ်ရင်ထဲမှာယော့နေတယ်ပေါ့နေတယ်ငင်းချမ်းနေတယ်ခန္ဓာကိုယ်ငြိမ်းချမ်းနေတာအားလုံးငြိမ်းချမ်းနေတာကိုခံစားရတယ်အားလုံးယော့နေတယ်ငြိမ်းချမ်းနေတယ်စိတ်မှာပူပြီးငြိမ်းချမ်းလာတယ်ပူပြီးတော့ယော့နေတယ်ခန္ဓာကိုယ်တစ်ခုလုံးပေါ်ပြီးတော့ကြောက်တလို့ဖြစ်နေတယ်ရှင်းနေတယ်ဘာမှမရှိတလို့ဖြစ်နေတယ်စိတ်ထဲမှာငြင်းချမ်းနေတယ်ငြင်းချမ်းနေတာကိုခံစားရတယ်ငြင်းချမ်းနေတယ်ငြင်းချမ်းနေတယ်
ငင်းချမ်းတာပဲရှိတော့တယ်ငင်းချမ်းတာပဲရှိတော့တယ်တခြားဘာမှမရှိတော့ဘူးအားလုံးငင်းချမ်းနေတယ်ငင်းချမ်းမှုထဲမှာရောက်နေတယ်ဘာကိုတော်ခြင်းတဲ့ချိန်မှာငင်းချမ်းနေတဲ့စိတ်နဲ့ဖြည်းဖြည်းမျက်လုံးကိုဖွင့်ကြည့်ပါကိုရောက်နေတဲ့နေရာကိုမြင်ရမယ်စိတ်ထဲမှာငင်းချမ်းနေတယ်ငင်းချမ်းနေတာကိုခံစားရတယ်ငင်းချမ်းနေတယ်ငင်းချမ်းနေတယ်ငင်းချမ်းတာပဲရှိတော့တယ်ငင်းချမ်းတာပဲရှိတော့တယ်ငါစိတ်ချမ်းတာတယ်လို့အားလုံးစိတ်ချမ်းတာကြပါစေငါအတွက်လည်းအကျိုးရှိတာအများအတွက်လည်းအကျိုးရှိတာကိုလုပ်မယ်ငါတယောက်တည်းအကျိုးရှိပြီးတော့အများအကျိုးထိခိုက်တာကိုမလုပ်ဘူးโยโย่ตาตามัมมังกังกังจูจูซาซาลงเหมเมโยตาตามัมมังกันดาโหไม่ลงปูเบลาวเปอะแค่แค่ฤทธิ์ชีอมังกันซงอะกางซงอโยตาซงนีลังโหยะอ่องชาพี่ดออะแค่แค่ฤทธิ์โหผีชินตวามเหมญิงชันนีราတဘာဝပါငင်းချမ်းတဲ့စိတ်ဟာလွတ်လပ်တဲ့စိတ်ဖြစ်တယ်ငင်းချမ်းတဲ့စိတ်ကအမှန်ကိုလူလားတဲ့စိတ်ဖြစ်တယ်ငင်းချမ်းတဲ့စိတ်ဟာတကူကောင်းမဆန်ဘူးငင်းချမ်းတဲ့စိတ်ဟာတန်ဖိုးအရှိဆုံးအရာဖြစ်တယ်ငင်းချမ်းမှုမရှိရင်ဒီစီဥစားญาတုအာနာဘလောက်ပဲရှိရှိဘဝဟာအိပ်ပင်မရှိနိုင်ဘူးငင်းချမ်းတဲ့သူဟာကိုယ့်ကိုယ်ကိုယုံကြည်မှုရှိတယ်ငင်းချမ်းတဲ့သူဟာမြင့်မြတ်တဲ့သူဖြစ်တယ်မြင့်မြတ်တဲ့သူဟာသဘောထားကြီးတဲ့သူဖြစ်တယ်သဘောထားကြီးတဲ့သူဟာမြတ်တတ်တဲ့သူဖြစ်တယ်။သဘောထားကြီးတဲ့သူဟာခွင့်လွတ်တတ်တဲ့သူဖြစ်တယ်။ငင်းချမ်းတဲ့သူဟာမိတ်ဆွေကောင်းဖြစ်တယ်။ငင်းချမ်းတဲ့သူဟာမိမိကိုယ်ကိုလေးစားတဲ့သူဖြစ်တယ်။မိမိကိုယ်ကိုလေးစားတဲ့သူဟာသူတစ်ပါးကိုလည်းလေးစားတဲ့သူဖြစ်တယ်။ငင်းချမ်းတဲ့စိတ်ဟာအမှန်ကိုလူလာတဲ့စိတ်ဖြစ်တယ်ငင်းချမ်းနေတဲ့သူဟာအောင်မြင်နေတဲ့သူဖြစ်တယ်ငင်းချမ်းနေတဲ့စိတ်ဟာကျဉ်းနေတဲ့စိတ်ဖြစ်တယ်ငင်းချမ်းနေတဲ့စိတ်မှာသာနာမှုရှိတယ်ငင်းချမ်းနေတဲ့စိတ်မှာကုန်သိခါရှိတယ်ငင်းချမ်းနေတဲ့စိတ်မှာတတိယဉာဏ်တွေပြည်နေတယ်ဆိုရဲ့ငင်းချမ်းမှုဟာအပျော်ပါထက်ပိုပြီးကျဉ်းနှံ့စရာကောင်းတယ်မိမိစိတ်ကိုပြန်ကြည့်ပါငင်းချမ်းနေပါတယ်မြင့်မြတ်နေပါတယ်ကောင်းတဲ့ဤမှန်ကန်တဲ့ဤနဲ့အောင်မြင်တဲ့သူကြီးဝတဲ့သူဖြစ်ရမယ်ငါမှာအေးချင်းကောင်းတွေအများကြီးရှိတယ်နေ့စဉ်ကြိုးစားသွားမယ်ငါဟာငါအကျိုးကိုရောအများအကျိုးကိုပါအများကြီးဆောင်ရွက်နေတဲ့သူဖြစ်တယ်ငါဟာတနေ့ထက်တနေ့စိတ်ဓာတ်ရောအသိဉာဏ်ရောလူရည်ကံရောတိုးတက်နေတယ်ငြင်းချနေတယ်ငင်းချမ်းနေတယ်
ငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေအားလုံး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 ငြိမ်းချမ်းကြပါစေ